အလုံးမမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စေဝန်စားစီအားအကစားအကြောင်းတွေပြောရင်လည်းကျွန်တော်တို့အခုလောလောဆယ်ပါအပြောင်းရွှေ့တဲ့မှာနေ့စဉ်ရက်ဆက်ကြားနေရတာက Chelsea အသင်းရဲ့နောက်ခံလူ Antonio Rudiger အကြောင်းပေါ့။ Antonio Rudiger အကြောင်းပြောရင်လည်း Chelsea အသင်းရဲ့ဒါဇန်နဝါရီအပြောင်းရွှေ့ကာလဖြစ်လာနိုင်ခြင်း။နောက်လက်ရှိကစားသမားတွေရဲ့အခြေအနေနဲ့ဒါလက်လောဖြစ်နေတဲ့အထင်ထားလေးတွေကိုကျွန်တော်တစ်ချက်ပြောပြခြင်းနဲ့ဗျာ။အမတ်တနေနဲ့ Chelsea ကိုကျွန်တော်ကြည့်တဲ့အခါမှာလက်ရှိနွေရာသီတစ်လျှောက်လုံးမှာသူတို့သွားခဲ့တဲ့ policy လည်းအရန်ကောင်းတယ်။ကစားသမားတွေကိုအရင်တုန်းက Roman Abramovich ရဲ့ system ကကစားသမားတွေကိုအများကြီးပြုံွယ်ပြီးတော့မှအသင်းကိုတည်ဆောက်ခဲ့ပေမဲ့တဖြည်းဖြည်းနဲ့ Chelsea ဟာပိုင်ရှင်အိတ်ထဲကမဆိုင်ရတော့သူ့ငွေနဲ့သူကောင်းကောင်းလည်ပတ်သလိုအခုဆိုရင်ကစားသမားအသစ်ဝယ်မယ်ဆိုရင်ပိုင်ရှင်အိတ်ထဲကငွေထုတ်တာထက် portion နဲ့ကစားသမားတွေကိုရောင်းချပြီးတော့မှပြန်ဝယ်တဲ့အဆင့်ဖြစ်သွားပြီ။ဆိုတော့ Chelsea ကတော်တော်လေးကိုထိတ်တန်းကလပ်တစ်သင်းမှရှိတဲ့အဆင့်တန်းမျိုးထိတ်တန်းကလပ်ချင်းမှရှိတဲ့ financial လည်ပတ်မှုပုံစံမျိုးဖြစ်သွားပြီ။ပြောချင်တာကဘယ်လိုပြောမလဲဆိုတော့အသစ်ပိုင်ရှင်ပတ်စံရှိလို့အသစ်ပိုင်ရှင်ပတ်စံနဲ့မသွားတော့ဘဲနဲ့ကလပ်ရဲ့ကိုယ်ပိုင်ငွေနဲ့ run နေပြီးတော့ပြောချင်တယ်။လက်ရှိမှာဆိုရင် Barcelona တို့ Real Madrid တို့ Bayern Munich တို့ဆိုတာအများပိုင်ကလပ်တွေပါဒါတူတဲ့ပိုင်နဲ့အသင်းနဲ့မှုတ်တဲ့ကြောင့်အသင်းပိုင်ရှင်ဆိုတာမရှိဘူးအဲ့လိုအခြေအနေမျိုးကနေ Chelsea ကလည်းအခုအသင်းပိုင်ရှင်ရှိပေမဲ့လည်းအဲ့လိုအခြေအနေမျိုးရောက်လာပြီဆိုတော့အခုလောလောဆယ်ကျွန်တော်နွေရာသီမှာကျွန်တော် Chelsea အနေနဲ့ကစားသမားတွေခေါ်ခဲ့တဲ့အထက်မှာ Lukaku ဆိုရင်သူတို့ရဲ့အရေးပါတဲ့ကစားသမားတစ်ယောက်ဖြစ်ခေါ်ထားတာလည်းတွေ့တယ် Chelsea ဘက်ကအားထားရတဲ့အခြေအနေမျိုးရှိတယ်ဒါပေမဲ့လက်ရှိနေထားရ Chelsea မှာကောင်းနောက်စရာစိတ်ချုပ်စရာအကောင်းဆုံးကနောက်ခံလူ Antonio Rudiger ရဲ့ contract situation ပဲ။ Real တိတုံးက Conte ကိုသူတို့ရအောင်ခေါ်ဖို့လုပ်နေတဲ့အချိန်ခက်ဇူးမာကိုသူတို့ရောင်းလိုက်တယ်။ Conte ကိုရဖို့လုပ်နေပြီးတော့မှ Sevilla ကနောက်ဆုံးမှဆုံးဖြတ်ချက်ပြောင်းသွားတယ်။68တန်းမှမရရင်မရောင်းပါဘူးဆိုတဲ့အခြေအနေမှာ Chelsea ဘက်ကပြတ်သွားတယ်။ဆိုတော့ Sevilla ဘက်ကရောငွေလိုလားဆိုရင် La Liga club ကလည်းငွေအတိုင်းအတာတစ်ခုတည်းလိုတယ်။ဒါပေမဲ့ Sevilla ဟာငွေကြီးလုံးဝခက်ခဲပြီးတော့ကစားသမားကိုထုတ်ရောင်းလောက်တဲ့အဆင့်တန်းမျိုးမဟုတ်ဘူး။သူတို့ကိုယ်တိုင်ကလည်းလာလီဂါမှာဘာစီလိုနာကျနေတဲ့အချိန်မှာရယ်မက်ဒရစ်နဲ့အက်တလက်တီကိုမက်ဒရစ်နဲ့ဂျာကကပ်ကိုသူဘက်ကရအောင်ကပ်ပို့လုပ်နေတဲ့အသင်းမျိုးနောက်တစ်ခုကသတိထားမိရမှာဆေဗီယာရဲ့လက်ရှိအာကဇာဒရိုက်တာမွန်ချီဆိုတာကမ္ဘာအကောင်ဆုံးအာကဇာဒရိုက်တာတွေကတယောက်သူရှိကနေလွယ်လွယ်ကူရဖို့ဆိုတာအရန်ခတ်တယ်ဆိုတော့ဆေဗီယာကစားသမားတွေတော်တော်များများတဲ့မှာယောဆက်အန်နစီရယ်တို့ခွန်တေလိုကစားသမားမျိုးတွေကတကယ့်ကိုဈေးကွက်ထဲမှာပေါက်တယ်နောက်အိုကမ်ပိုဆိုလည်းဒီတိုင်းပဲဒါပေမဲ့အခုချယ်ဆီကခွန်တေကိုအရန်လိုချင်ခဲ့ပေမဲ့လူရသေးတုံးကမဖြစ်ဘူးဆိုတော့ဆေဗီယာဘက်ကရောင်းလာဆိုရှော့တော့ရောက်မှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ဆေဗီယာကိုယ်တိုင်ကပြီးခဲ့တဲ့တနည်းကြော်တုန်းကမန်ချက်စတာစီးတီးကသူတို့ကို55တန်း46တန်းနဲ့ကမ်းလှမ်းခဲ့ချိန်တုန်းကလည်းသူတို့ညင်းခဲ့တယ်။အဲ့တကြောင်မန်စီးတီးကတစ်ဖက်ကခံစီမှုဖြစ်တဲ့ရူဗင်ဒီယက်ကိုခေါ်လိုက်တယ်။နောက်တစ်ခါချယ်ဆီကထပ်ခေါ်တယ်မရောင်းဘူး။ပြောချင်တာကသူတို့ဟာသူတို့ရဲ့သတ်မှတ်ထားတဲ့ standard ရှိမှပဲရောင်းမယ်။အဲ့ဈေးတိုင်းမရောင်းဘူး။ဆိုတော့ချယ်ဆီအနေနဲ့စောင်းရသည့်ဈေးကွက်မှာခွန်တေးကိုခေါ်သင့်လားဆိုတဲ့အချက်ကရူဒီဂါပေါ်မှာအရန်မူတည်နေတယ်။လက်ရှိနေထိုင်ရခွန်တေးကိုကျွန်တော်မြင်တာပေါ့ဗျာ။ခွန်တေးဟာလက်ရှိဘောလုံးသမားတယောက်အထဲမှာဆိုအရက်အမောင်းအဖြစ်အရန်ကြီးမြင်တာမဟုတ်ဆန်နာဘက်တယောက်အနေနဲ့ကစားတဲ့အပိုင်းမှာရောသူဟာလိုအပ်ရင် right back ကစားနိုင်တယ်ဘိုးနောက်ခံလူဆန်နာဘက်တယောက်အဖြစ်ကစားနိုင်လို့ရန်ကို concentrate ကောင်းနေကစားမှာဗျ concentrate ကောင်းနေဆိုမှမမရရယူရိုတုန်းကပေါ်တူဂီနဲ့ပွဲမှာသူ penalty ပေးလိုက်တာကျွန်တော်တို့ရှေ့တက်တယ်ပဲဒီကောင် penalty ပေးလိုက်တာအဲ့ဒီချက်ကတော့ဒါထားပါတော့ဒါပြောချင်တာကဒါမဲ့တကယ်ကို concentrate အရန်ကောင်းလို့ဆန်နာဘက်တယောက်မှာ season ရှိတိုက်တဲ့ passing တက်တော်တော်ကိုကောင်းတဲ့ passing vision မျိုးရှိတယ်ဒီချက်ကချက်စီးတို့ကတော်တော်လေးလိုအပ်တယ်ဘာလို့ဆိုတော့ချက်စီးခံစစ်မှာဒူဘေဒါဘေခက်ချမ်းချမ်းဖိုက်ပြီးတော့ဖြတ်ထုတ်တဲ့ကစားသမားကရူဒီဂါပဲရှိတယ်ဗျခရစ်ရှင်ဆင်ကလည်းအရန်ငုတယ်ဗျဘိုးနောက်ခံလူတယောက်အနေနဲ့အရန်ကိုတန်ရှင်းလုံးနေလို့ဖြစ်တယ်ခါကြရင်ကျန်းစရာရှိကျန်းရမှာခရစ်ရှင်ဆင်ကတစ်ဖက်ကနောက်တစ်ယောက်ကဒီယာဂိုဆီလ်ဗာဒီယာဂိုဆီလ်ဗာကတော့တကယ်အတွေ့အကြုံရှိတယ်သူကိုယ်တိုင်နက်စတာတို့လိုမာတီနီတို့လိုကစားသမားတွေနဲ့လေးလာတည်ယူခဲ့တဲ့ကြောင့်အသက်ကြီးသွားတဲ့အချိန်မှာသူကောင်းကောင်းကစားနိုင်နေပေမဲ့အခု30ခွန်ရှိပြီဗျနောက်ရာသီမှာသူ့အတွက်မတည်ကြတော့ဘူးဒီယာဂိုဆီလ်ဗာလည်းမတည်ကြတော့ရင်လူငယ်ကစားသမားတွေမှာ6လပါရှိတယ်ဗျပြီးတော့မှစီဇာအက်စကရီတာပေါ့ဆိုတော့အခုကျွန်တော်တို့ Chelsea သင်းရဲ့ခန်းစစ်ကြောင်းကိုရှိရင် Antonio Rudiger ကစာချုပ်သက်တမ်းကုန်မယ် Christensen ကလည်းစာချုပ်သက်တမ်းကုန်မယ်ဒါပေမဲ့ Christensen ကစာချုပ်သက်တမ်းတိုးဖို့တေချာလောက်ရှိတော့သူကတော့လောက်ခလာစာတသိန်းခွဲလောက်နဲ့သူသက်တမ်းတိုးမယ်ငါးနှစ်သက်တမ်းတိုးမှာဖြစ်တော့သူကတော့ AACC ဒါပေမဲ့ Rudiger လိုပဲဒါမထင်မပဲနဲ့ pressure ဖြစ်သွားမှာကအတင်းကောင်းဆောင် Caesar Escalator ပဲဘာကြောင့်လဲဆိုတော့သူကလည်းလက်ရှိမှာစာချုပ်နောက်ဆုံးနှစ်ရောက်နေပြီ Chelsea ကတော့တိတ်ကို confident ရှိလို့ ਨੇ ဘာကြောင့်လဲဆိုတော့2012ခုနှစ်သူစပြောင်းလာတဲ့အချိန်ကနေလက်ရှိအချိန်ဒီကိုဒီကစားသမားကအသင်းပေါ်တစ်ဆာကြည့်သူအရန်ကိုစီကန်လိုက်နာတဲ့ leadership ကောင်းကောင်းပေးနိုင်တဲ့ကစားသမားဖြစ်တော့ Chelsea ဘက်ကသူ့ကိုတိတ်မပူရဘူးဆိုတော့ Antonio Rudiger ကတော့ပြောထားပြီးသားကလပ်သင်းနဲ့စာချုပ်သက်တမ်းတိုးဖို့ကိုဆုံးဖြတ်ချက်ကိုပြောင်းသွားပြီး
သူ့အနေနဲ့စောင့်ရတီဈေးကွက်မှာအကျိုးသဘောတူညီမှု pre contract ချုပ်လို့ရမယ်အသင်းတွေကိုစပြီးတော့ဆွေးနွေးတော့မယ်လို့ပြောထားတယ်ဒါကိုကြီးချင်းအပြစ်ရူဒီကာဟာတပတ်၄သိန်းဒါမှမဟုတ်၃သိန်းခွဲလောက်သူရဖို့လိုချင်တယ်ဆိုတော့ Real Madrid ကတော့သူ့ကိုအသေးအံလိုက်နေတယ် Paris Saint-Germain ကလည်းသူ့ကိုစောင့်ကြည့်လျက်ရှိလို့တခြား club တွေတော့ချီးအောင်မယ်ဆိုတော့ရူဒီကာထွက်မယ်ဆိုရင် Conte ကိုခေါ်မလား Conte မခေါ်ဘူးဆိုရင် Chalaba ရှိမယ်ဆိုရင် Chalaba ရဲ့ Thiago Silva ရဲ့ Christensen ရဲ့ Esqueleta ရဲ့ဆန်တဲ့ဘက်၃ယောက်ဖြစ်သွားမယ်ဒါပေမဲ့ proper ဆန်တဲ့ဘက်က Thiago Silva ရဲ့ Christensen ရဲ့ Chalaba ပဲဖြစ်မယ်ဒါပေမဲ့တကယ်တမ်းကျတော့ Chelsea ကဒါ Conte လိုကစားသမားမျိုးကိုလိုတယ် Battery Delete လိုကစားသမားမျိုးကြရဖို့ကြောင့်လည်းခတ်တယ်ဗျအသက်ကလည်းငယ်တယ်လို့သူလည်း Conte လိုငယ်ပေမဲ့သူကလည်းဈေးကြီးတယ်ဗျပို့ပြီးတော့နာမည်ကြီးတဲ့ကစားသမားဖြစ်တယ်ဆိုတော့ Chelsea အနေနဲ့လက်ရှိနေထားရအခုဒါ Ross Barkley ကိုသူအခွင့်အရေးပြန်ပေးတယ်တစ်ဖက်က Rubin တချီကိုနေရာပြန်ပေးထားပေမဲ့ဒီစားမတွေက Chelsea မှာရရှိရှိမှာမဟုတ်ဘူးဒီနေရာမှာ Angolo Kanté ကလည်း Chelsea နဲ့စာချုပ်ကြံနေအစောပိုင်း report တွေတော့ကတော့ Chelsea ကအသက်30ရွယ်ရှိတဲ့သူ့ကိုရောင်းထုတ်ပြီးတော့ပတ်စံရှာနိုင်မယ်ဆိုတဲ့သတင်းတွေရှိပေမဲ့ကျွန်တော်ထင်တော့မဖြစ်နိုင်ဘူး Chelsea မှာသူဟာအရေးပါစေဖြစ်တယ်နောက်တစ်ခုကအခုလောလောဆယ်ကျွန်တော်ကြည့်တဲ့အခါမှာ Chelsea မှာတကယ်လိုအပ်နေတာကတောင်ပံကစားမတွေပဲဘာကြောင့်လဲဆိုတော့အခုကြည့်ပြားထောင်ပံမှာက Christian Pulisic ကလည်းဒဏ်ရာပြဿနာတွေအမြဲရနေ Hagen Ziyech ကလည်းချေမမှန်ဘူးဒီကြားထဲမှာ Hassan Adrian ကလည်းပျောက်တယ်လေပေါ်တလေပျောက်တာက၅ပွဲလောက်ပျောက်ပြီးတပွဲလောက်ပြန်ပေါ်တဲ့ခြေစွမ်းမျိုးဖြစ်တဲ့အခါမှာ Chelsea ကအဲ့ပိုင်းမှာအားနည်းနေတယ်အခုလောလောဆယ်မှာတော့ထောင်တိုက်စစ်မှုဖြစ်လူကားကူကိုထားပြီးတော့ Timo Werner ကိုအစွန်ထားပြီးတော့ Kai Havertz နဲ့တွဲတာအလုပ်ဖြစ်ပေမဲ့တကယ်တော့ proper wing player မရှိဘူးဖြစ်နေတယ် wing ကမရှိတာမို့ရှိတယ်ဒါပေမဲ့အဲ့ wing မှာကစားသမားတွေကိုယ်တိုင်ကခြေစွမ်းကြတာတွေဒဏ်ရာရတာတွေကြက်ခိုင်မှုမပြေတာနောက်ကစားသမားတွေကိုယ်တိုင်ကလည်း consistent မဖြစ်တဲ့အချက်ကဒီပိုင်းမှာမထင်မမဲ့ကစားသမားတွေများရတာနဲ့အဲ့နေရာက Chelsea ကအားနည်းနေတကယ်တော့ Christian Pulisic ကတကယ်ကို quality player သမားဒါပေမဲ့သူသာကြက်ခိုင်မှုအမြဲပြေဝနေနေ Chelsea တို့တကယ်ကိုအရေးပါမယ်ဒါ Hassan Adrian ကတော့ကျွန်တော်အဲ့လောက်ကြီး rate မလုပ်ဘူးအရင်ကအရန် rate လုပ်ခဲ့တယ်ဒါပေမဲ့သူ့ကို38000နဲ့စာချုပ်ချုပ်ဆိုပြီးတဲ့နောက်ပိုင်းကစလို့သူဟာလုံးဝကို average အဆင့်ကစားမတစ်ယောက်ထက်မတိုးတက်လာတော့ဘူးဆိုတော့အင်္ဂလန်ကစားမတွေရဲ့ပြဿနာကဘာလဲဆိုတော့စာချုပ်မချုပ်ခင်ကတော့တိတ်ပြီးတော့ကောင်းပြနေတကယ်လည်းတတန်းလည်းတိုးလိုချင်တာရသွားပြီးအချိန်မှာသူဟာဒုံးကြီးကဒုံးကြီးဖြစ်သွားတယ်ဆိုတော့အခုလောလောဆယ်ကျွန်တော်တို့ကြည့်တာမှာ Chelsea အနေနဲ့အသင်းကောင်းဆောင် Caesar Alexandra ကိုတတန်းတိုးဖို့ Rudiger ကိုတိုးမှလာကျွန်တော်ထင်တော့မတိုးလာဘူးဆိုတော့သူ့နေရာမှာအစားထိုးနိုင်မဲ့သူတယောက်ယောက်ကိုသူတို့ပြန်ကြည့်ဖို့လိုတယ်ဒီကြားထဲမှာညာတောင်ပံမှာ Caesar Alexandra နေရာမှာ Reece James ကစားနိုင်မယ်မဲ့ Alexandra ကိုသာမတိုးဆိုတာတော့မဖြစ်နိုင်ပါဘူးဒါပေမဲ့လည်းဘာမဆိုဖြစ်သွားနိုင်တဲ့ဘောလုံးကဘာမှာဒီ Caesar Alexandra မရှိရင်လည်း Chelsea ဘက်ကဒိန်းကြဖြစ်သွားနိုင်တယ်ကွင်းလယ်ကတော့ဒါ Kovacic ရဲ့ Jorginho ရဲ့ Kanté ရဲ့ကတော့ဘိုင်းသေးပေါ့ဗျာဒီစားမနဲ့ဒါ Ruben Loftus နဲ့ Ross Barkley ဒီကြားထဲမှာ Crystal Palace မှာကစားပြနေ Conor Gallagher ကစားမလေးကို Chelsea ပြန်ခေါ်တဲ့ ਨੇ ဒါပေမဲ့ Chelsea ကတခုတော့ပြဿနာကဘာလဲဆိုတော့ Chelsea ကစားမတွေဟာအရန်အသင်းမှာတွားကစားတဲ့အခါတိုင်းမှာအရန်ကောင်းကြတယ်ဒါပေမဲ့အသင်းကြီးပြန်ရောက်လာရင်သူတို့ struggle ဖြစ်တယ်အဲ့အချက်ကတော့ Chelsea တွေ ਨੇ နည်းနည်းလေးတော့သူလူငယ်စားမတွေအသင်းမှာအာဝန်နိုင်ဖို့အချိန်ပေးဖို့လိုတယ်ဒီကြားထဲမှာ Norwich City ကပြန်လာမဲ့ Billy Gilmore လည်းရှိတယ်ဆောက်ရသူမှာ Chelsea လူလုံလားဆိုလူတော့လူတယ်ခံစင်မှုတယောက်တော့လူတယ်တကယ်လို့ Rudiger ကထွက်မယ်လို့ဆုံးဖြတ်ရင် Chelsea ရဲ့ 3 back system ကတော်တော်လေးကောင်းတယ် Marcus Alonso နဲ့တစ်ဖက်က Van Chiewet ရှိမှာဟိုဘက်က Reece James နဲ့ Caesar Aspilicueta ရှိပေမဲ့ center back position တခု short ဖြစ်လာမယ်အနာဂတ်မှာပြီးရင်ကွေးလယ်မှာတော့ game mode လည်းရှိမယ်ဆိုတော့အဲ့လောက်ကြီးအားမနည်းနိုင်ပေမဲ့ကျွန်တော်ပြောလို့တောက်မှန်တနေရာလောက်တော့နည်းနည်းလေးအားနေကောင်းအားနေနေကစားမတွေကတော့ရှိတယ်ဒါပေမဲ့အဲ့ကစားမတွေအားလုံးပေါ့အခုတကယ်တမ်းမှာ Chelsea မှာပိုအားကိုရမှာက Timo Werner ပဲဖုန်လည်းပြန်ကောင်းနေပြီကစားပုံလည်းကောင်းနေဂိုးတွေလည်းပြန်ရနေပြီတကယ်လို့များ Kai Havertz ရှိကနေခြေစွမ်းပူကောင်းနိုင်နေခြေစွမ်းမျိုးပြန်ရနိုင်ပြီးတော့ပြထုတ်နိုင်မယ်ဟာကန်စီရဲ့ခြေစွမ်းမျိုးပြန်ကောင်းလာမယ်ဆိုတော့ Chelsea နဲ့တော်တော်လေးကောင်းမယ်ဒါပေမဲ့ Lukaku ခုရဲ့အရန်အဖြစ်တော့ Chelsea နဲ့တိုက်စစ်မှုတယောက်လောက်တော့လူကောင်းလူနိုင်နေ Chelsea နေထားရအရန်ကစားမတွေအငှားချတဲ့ကစားမတွေအများကြီးပါဒါပေမဲ့ကစားမတယောက်တောင်ပံကစားမတယောက်လောက်နဲ့ခံစင်မှုတယောက်လောက်တော့ကျွန်တော်တို့စောင်းရသည်မှာသူတို့ဘက်ကလူတော့လူမယ်အငှားနဲ့ခေါ်ထားတဲ့စာဦးရဲ့အခြေအနေကလည်းမသေးကြသေးဘူးအခုလောလောဆယ်မှာသူ့ကိုအခွင့်အရေးပေးထားပြန်ခြေစွမ်းမပြနိုင်တော့နီးပါးကသူ့ကိုပြန်အောက်ထားတဲ့အတွက်ကြောင့်စာဦးရဲ့အနာနာကလည်း Chelsea နေနဲ့အပိသက်ဝယ်ခြင်းမဝင်ပါဒါဆိုရင် Chelsea နေနဲ့ကွန်းလေတယောက်တော့ထပ်လူကောင်းလို့နိုင်တယ်ဆိုတော့ပြေးသက်တည်တည်နဲ့ရော Chelsea ကစားမတွေဘက်ကရောဘယ်ပိုင်းတွေမှာလိုအပ်နေလဲဘသူတွေကပြင်ဘာပြောင်းလဲလို့နေနောက် Eden Hazard ကတော့ Chelsea ကိုပြန်လာမယ်ဆိုတဲ့သတင်းတွေကတော့ Kolarhala ဆိုပြီးတော့ Fabrizio ကအတည်ပြုထားတယ် Chelsea ပြေးသက်တွေကရောဘယ်ပိုင်းတွေမှာအားနည်းနိုင်ပြီးတော့ဘယ်ပိုင်းတွေမှာပြင်သူတို့အားပြည့်တဲ့လဲဘသူတွေကပြင်ဒါ Chelsea အတွက်ပူရှာနိုင်တယ်လို့ထင်လဲဒါပြေးသက်တွေနဲ့ကိုယ့်ရဲ့မြင်လေးတွေကိုကုန်းပါမှာဝင်ရောက်မှတ်ချက်ပေးကြပါအောင်ကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်